PCD ရိုက်တယ်ထင်တာပေါ့နော်စောစောတခါထက်ကြည့်သူ့ရဲ့ TikTok မှာထက်ကြည့်တော့တကယ်လက်ထက်လိုက်တာဗျာတလားအနော်လေးကြတော့အာဒီအရန်အောင်မြင်တဲ့ချိန်မှာယူလိုက်တော့တမျောကြတာပေါ့နော်ဒါကတော့လူတဲ့ကိုကြီးကိုစစ်သူတဲ့တမျောပါတယ်သူ့ကိုအရန်တမျောတယ်ဒါပေမဲ့လို့သူ့ရဲ့အချစ်စိတ်ကိုကျွန်တော်လေးစားနိုင်နေတယ်မတမျောတော့ဘူးအရန်တတ်မိုးထားတယ်အရန်သူတကယ်ပြယောက်ျားပြီးသားတဲ့လူသားဆန်တယ်ဗျာအဲ့တော့ဒီနေရာမှာတခြားတယောက်အရန်အောင်မြင်နေတယ်ဆိုရင်တော့99ရာခိုင်လုံးမယူဘူးဗျအရန်ဝိုင်းဝိုင်းနေတဲ့ချိန်မှာเนาะဖောက်ပြန်သွားလိမ့်မယ်သူကအင်မတန်မှသူယောက်ျားပြီးသားတယ်လို့ပြောရမယ်အဲ့တော့လေးစားပါတယ်ညီလေးရဲ့ဒါကြောင့်ညီလေးအချစ်စွန့်အချစ်မှန်တဲ့เนาะဖြစ်တဲ့အတွက်ညီလေးရဲ့တစ္ဆာရှိမှုကြောင့်ဝမ်းမေးအောင်ပေါင်းအောင်ပါစေဒီတော့လက်ခုပ်တီးရမယ်သူ့ရဲ့မေတ္တာတရားသူ့ရဲ့အချစ်စစ်အချစ်မှန်သူ့ရဲ့ယောက်ျားပြီးသားဖို့ကိုကျွန်တော်အဒီကနေပြီးတော့လက်ခုပ်တီးအားပေးခြင်းနဲ့ဂုဏ်ပြုခြင်းနဲ့မလေးချသိန်းတော်ထားတဲ့ငါကြီးလေးတို့အငါကြီးလေးဆိုတာတော့အနုပညာညီကိုပေါ့နော်ဟိုဖားယူပြောတာမဟုတ်ပါဘူးအနုပညာညီကိုပေါ့ငါကြီးလေးဆိုတာတော့ကိုတက်ငယ်လို့အဲ့တော့အနော်နီဘရေမင်းရောအရင်ဂုဏ်ယူတယ်ဘာကြောင့်လဲမင်းရဲ့ယောက်ျားပြီးသားမှုမင်းရဲ့လူသားဆန်မှုမင်းရဲ့အချစ်စစ်မှန်ငယ်မှုကအင်မတန်မှမိုက်တယ်အဲ့တော့ဒီနေရာမှာတခြားတယောက်အရန်အောင်မြင်နေတယ်ဆိုရင်တော့99ရာခိုင်လုံးမယူဘူးဗျအရန်ဝိုင်းဝိုင်းနေတဲ့ချိန်မှာเนาะဖောက်ပြန်သွားလိမ့်မယ်သူကအင်မတန်မှသူယောက်ျားပြီးသားတယ်လို့ပြောရမယ်အဲ့တော့လေးစားပါတယ်ညီလေးရဲ့ဒါကြောင့်ညီလေးအချစ်စစ်အချစ်မှန်တဲ့เนาะဖြစ်တဲ့အတွက်ညီလေးရဲ့တစ္ဆာရှိမှုကြောင့်ဝမ်းမေးအောင်ပေါင်းအောင်ပါစေအခက်အခဲတွေကြမှာဖြတ်သန်းပြီးတော့ဝေဖားလာပဲတာသမီတွေကလည်းအနော်လေးလိုပဲဖြစ်ပါစေလို့ပဲဒီကကျွန်တော်အားဆုတောင်းပေးပါတယ်ဗျာ။ဟိုကျွန်တော်ကလေတက်လာတော့ဟိုပေါ့ VCD ရိုက်တယ်ထင်တာပေါ့နော်။စောစောတခါထက်ကြည့်သူ့ရဲ့ TikTok မှာထက်ကြည့်တော့တကယ်လက်ထက်လိုက်တာဗျာတလား။ဟာဒီအကိုတို့မလာခင်မှာတော့ပြောနေသေးတယ်။အဲ့တော့အဓိကတော့ဘာကိုပြောချင်တာလဲဆိုတော့အချစ်မှာတော့စောစောပြောနေကလေဂျန်နော်လေးကိုဖြေခဲ့ပြီးပြီးငယ်တာကြီးတာလည်းမဆိုင်ဘူးလို့အချစ်မှာကအချစ်မဝိုင်းလို့တော့မရဘူးပိုးတစ်မျိုးပဲအဲ့ဒီရုပ်ရှင်လောကမှာပိုးတယ်ဒီတိုင်းပဲဂီတာလောကမှာပိုးအဲ့ဒီပိုးတွေဝင်ဝါဘသူပြက်ပြက်မပြက်တော့ဘူးခုလည်းပဲအချစ်ကလည်းအဲ့လိုပဲလေအဲ့တော့ငယ်ရသူတို့ပိုးဆိုးတာပေါ့နော်အဲ့ဒီဈာထဲမှာကျွန်တော်ကထပ်ပြီးတော့သူ့ကိုဂုဏ်ပြုခြင်းနဲ့လေးစားခြင်းတာကအရန်အောင်မြင်နေတဲ့အချိန်သူကြားမရှုံးသေးဘူးနော်ကြားဆုံးနေတဲ့အချိန်ယူရင်တော့မှမပြောလို့ဘူးအရန်ကိုအောင်မြင်နေတဲ့အချိန်မှာသူယူလိုက်တာလေခုကျွန်တော်တို့ဟိုစံပြပိုးကိုယူဆိုများကိုနေဆိုအရန်အောင်မြင်လို့ဆိုမှမယူဘူးတော့သူကဘာတချို့တူရဆိုဟဲ့တဲ့မိမဟိုကအချောက်တိလာမသိတော့ပြောခံရတယ်ကိုနေတို့တမတ်သူကယူမဆိုင်ဘူးနော်အချိန်နဲ့သူမိမယူပြပါတယ်သူနဲ့တူတဲ့ကလေးတွေဝေးဖွားသွားတယ်ပြောချင်တာကကိုနေတို့ဆိုရင်ဒါအရန်ကောင်းတာဗရင်းရန်ကောင်းတာတမတ်သူအောင်မြင်တဲ့အချိန်မှာသူမယူအသက်40ကျော်မှသူယူလေတဲ့ပေါ့နော်အဲ့တော့ဒါကသူ့ရဲ့အသိဉာဏ်ရဲ့ဖြတ်တန်းမှုရဲ့ပြီးတော့သူ့ရဲ့အလုပ်ပေါ်ကိုထားမှုရဲ့မိုက်တယ်အဲ့တော့အနော်လေးကြတော့ဒီအရန်အောင်မြင်တဲ့ချိန်မှာယူလိုက်တော့တမျောကြတာပေါ့နော်ဒါကတော့လူတဲ့ကိုကြီးကိုစစ်သူတဲ့တမျောပါတယ်သူ့ကိုအရန်တမျောတယ်ဒါပေမဲ့လို့သူ့ရဲ့အချစ်စစ်ကိုကျွန်တော်လေးစားနိုင်နေတယ်မတမျောတော့ဘူးအရန်တတ်မိုးထားတယ်အရန်သူ့တကယ်ပြယောက်ျားပြီးသားတယ်လူသားဆန်တယ်ဗျာအဲ့ဒီလောက်ပဲကျွန်တော်ပြောချင်တယ်အရှိလက်သိမပြောချင်တော့ဘူးအရန်မိုက်တယ်ဒါကြောင့်အရန်မိုက်တယ်ဂုံယူတယ်ဟုတ်အဲ့တော့ဒါအနောက်လေဒါကိုစစ်ကိုဒါအိမ်လားကလည်းပါကိုညီပေးရရှိဟုတ်တယ်3သိန်းအိမ်လားက3သိန်းကိုညီတယ်အရန်လည်းမိုက်တယ်ကျေးဇူးလည်းတင်တယ်သုံးသိန်းဆိုတာပလိန်ကြီးလေကိုလည်းလည်းဘာမှမတော်ဘူးနော်ကျေးဇူးကကျေးဇူးလည်းမရှိဘူးသူလည်းကျွန်တော်လည်းအဲဒီမြူးဆီယံမှာတချင်းဆိုဘူးတယ်တုံမီကျော်ရဲ့သူရဲ့ကိုကြီးကျွန်တော်ရဲ့လာမဲကမြရဲ့အဲ့လိုစုံနေပြီးရင်အဲဒီမြူးဆီယံမှာကျွန်တော်စားကြတယ်တောက်ကြတယ်စကားလေးပြောကြတယ်အဲ့ဒါကြီးစုံနေပြီးရင်ဟိုຫນွေဖို့ရပေးတဲ့တပည့်လေးအလူတွေအတူတူအလူလက်ခဲ့တယ်ပေါ့နော်ဒီပေါ့ဒါ main clip ပဲကျွန်တော်တို့ကပြောရတော့မယ်အနော်နီးကိုတော့ကျွန်တော်ပြောစရာမလိုတော့ဘာသာအနော်နီးကဒီချိန်မှာတော့မှသူ့ရဲ့ကောင်းမလေးငယ်ကြီးစားလေးပြန်ယူတယ်ဆိုတော့သူ့ရဲ့စိတ်သက်ကအရင်မြင့်မြတ်သွားပြီးအချစ်စက်ကအရင်မှန်သွားပြီးဒါပြဿနာမရှိဘူးအဓိကကျွန်တော်တို့ကကောင်းမလေးကိုကျွန်တော်တို့ကြည့်ရတော့မယ်နော်ကောင်းမလေးကိုဒီကအနော်နီးဘက်ကချစ်သူဇနီးလောင်းလေးပေါ့နော်ကိုစစ်သူကတော့ဒီကအကြံဉာဏ်ပေးချင်တာကတဝင်းတူပတာပါတဝင်းမတူပါနဲ့မနာလိုမဖြစ်ပါနဲ့ဘာကြောင့်လဲဆိုတော့အနော်နီးဘက်ကသမီးနဲ့ညာခင်လေသူကဒုရှိလူအရန်ပေါ်တာပေါ့နော်တကယ်လို့တမိလိုက်တဲ့ပွဲတွေမှာလဲမိန်းကလေးကဓမ္မလာရိုက်လိမ့်မယ်အနော်လေးဆိုပြီးတော့မိန်းမပါတာပါသူတို့သိမှာမဟုတ်ဘူးဖက်တာတွေရှိမယ်နန်းတာတွေရှိမယ်အဲ့ဒါလေးကိုတော့ခွန့်လုပ်ပေးပါလို့ဒါအနော်နီးမှမဟုတ်ဘူးကိုစီသူတို့လည်းကြုံရတာပဲမောင်ဖြူမောင်နီမင်းသားမင်းသမီးတိုင်းလည်းကြုံရတာပဲဇမင်းသားတွေလည်းအကုန်ကြုံရတာပဲဒါလေးတော့ခွန့်လို့နားလည်ပေးပေါ့နော်အဲ့တော့ညမလေးပေါ်မှာအနော်နီးဘက်ကဘလောက်တိချစ်တယ်ဆိုတာကိုဒါညမလေးကဒီနေ့မင်္ဂလာဆောင်တာပဲတည်တော့နော်အဲ့တော့ဘောကလက်တွဲပေါ်ပြေမင်္ဂလာဆောင်လိုက်တာနော်ရီစားမျိုးတဲ့တွဲနေတာမဟုတ်ဘူးဟုတ်တယ်နော်ရီစားမျိုးတဲ့တွဲနေတာတော့မှယူလားမယူလားမကျိန်းသေးဘူးလုံးဝ
ယောက်ျားပြီးသားဆိုတဲ့လက်ထပ်လိုက်ပြီးအချိန်လင်မယားဖြစ်သွားတဲ့အတွက်အာသမီးဘက်ကလည်းအဲ့ဒါလေးတွေနားလည်ပေးပါလို့ကိုစုစည်းဒီကနေ့ကြိုးပြောခြင်းပါတယ်ဟာ